ကဲဒီနေ့ကတော့တရုတ်ခေါက်ဆွဲကြောပွဲတရာကြောင့်လှုပ်ပြတယ်ရှင်အဲ့ဒီတော့ခေါက်ဆွဲကြောပွဲတရာအချိုးလေးကိုသိကျင်တယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြပါနော်你来呀ပါမယ်ညပါနော်အလုပ်ပဲမလာပါရှင်မြန်တို့ဒီနေ့ပေါ်တော့ဝင်နာချွေရင်လည်းမြန်နဲ့ပူပေါင်းပြီးတော့ဒီနေ့တရုတ်ခောက်ဆွဲကြောကိုဘူတရကြော်ပြီးတော့ဝေဖို့အတွက်ကိုဒီနေ့ခုံပြည့်စင်နေကြရပေါ့နော်ဒါတော့အဖြစ်ကလည်းမြန်ကိုလာလာမေးကြရပေါ့နော်ပုံတော့ခောက်ဆွဲပွဲတရချက်ချင်လားလို့ခောက်ဆွဲကြောဘူတရချက်ချင်လို့ရှင်အချိုးလာမေးကြရများရပေါ့နော်အဲ့တော့မြန်ကဒီနေ့ဘူတရအတွက်မှကျင်ဆင်ထားတဲ့အချိုးလေးပြပြပေးမယ်နော်တရုတ်ခောက်ဆွဲကြောမှာကြတော့ငရုတ်ပွားအသက်ဆိုတော့မြန်ကဒီငရုတ်ပွားကိုအစိမ်းအောင်ကိုအလုံး20တိတိဝယ်တယ်ငါကဒီဥနီကိုကြလဲဒါအလုံး20ဝယ်ထားတယ်ဘူပေါင်းမွေးကကြတော့ဈေးလည်းရန်ကြည့်ရတယ်မြန်ကပန်းပွင့်ကိုဒါအလုံး၅ပွင့်လောက်ပဲဝယ်ထားတယ်။ကော်ပီတော့ကကြတော့အများကြီး၈ထုပ်ဝယ်ထားတယ်။ငါကဒီပဲတီကိုကြတော့တပိတ်တာတတိဝယ်ထားရပေါ့နော်။ငါကဒီကျက်တုံးမိတ်ကိုကြတော့30တာတတိဝယ်ထားရပေါ့နော်။ကျက်သားကိုကြတော့မြန်ကစီပီကျက်ကိုရင်ပုံကြီးပဲကိုအသားက3ပိတ်တာဝယ်ထားတယ်။ပြီးတော့မြန်ကျက်ရိုးပြုတ်တွေလည်းတုံးမှဆိုတော့ကျက်ရိုးပြုတ်တွေကိုတပိတ်တာဝယ်တယ်။ပြီးတော့မြန်ဂျုံလုံးခောက်ဆွဲတုံးမှဆိုတော့ဂျုံလုံးခောက်ဆွဲကိုအချိန်15ပိတ်တာဝယ်ထားရပေါ့နော်။ငါကဒီခရူးစီကိုကြတော့ဒီလိုဘူးကြီးတစ်ခုဝယ်တယ်။ပန်းငယ်မြားရဲ့အကြီးကိုကြတော့ဒါကိုလိုအပ်မဲ့ရ2ဘူးဝယ်လိုက်တယ်။ပြန်ငယ်မြားရဲ့အနောက်ကိုဒီလိုဘူးမျိုးတစ်ခုရှိရယ်ပြတော့လို့ရှိရင်ဒါငရုတ်ကောင်းမှုပေါ့နော်။ညာနေနေဆိုလို့ရှိရင်ခောက်ဆွဲရဲ့ပမာဏနဲ့အသေးရောရဲ့ပမာဏနဲ့ကြည့်မယ်ဆိုလို့ရှိရင်တရား3ထည့်လောက်တော့ကျော်ရမှာပေါ့နော်။ခုလောလောဆယ်မြားရင်တန်းမြတ်ကြွက်ကြည့်မယ်ဆိုလို့ရှိရင်ပွဲတရားကိုသပိန်း8000ကျော်ပဲကြာသေးတယ်ပေါ့နော်။ဒါမဲ့မြန်နောက်ထပ်လိုလားလေးတော့ရှိသေးတယ်ကောအသားကိုမြများကျွတ်ကျင်တယ်ဆိုလို့ရှိရင်တော့ပို့ထက်လိုက်ပါနော်ဒီဝင်နာချွေရလေ FT ရလေရရှိစားပြီးသားပြည့်တဲ့ကြောင့်မို့လို့တော်ရင်ဒီဆက်ချက်သားလည်းတုံးရရတယ်ပေါ့နော်။သူကပေးရတဲ့ဈေးနဲ့ quality ကလည်းကောင်းတာပါလေ။ဆက်ချက်လည်းစစ်ဖြစ်တယ်။ပြီးဈေးနှုန်းကလည်းတက်တာရယ်ပေါ့နော်။ရတာလည်းမဆိုးဘူး။အဲတောက်တက်မှာလား။တောက်ပါ။ရှေကဲကိုဖုံးလိုက်ကြည့်ဝယ်ထားပါနော်။အဲ့ဆိုရတဲ့လူကကူအိုက်နေပြီ။အဲ့တော့အချွေအေးအေးတောက်မှာအစ်စ်ပြရ။ဒီဝင်နာချွေရကြတော့သူကဒီတပူတစားဆိုလို့ရှိရင်ရေကိုသုံးစားထည့်ရတာပေါ့နော်။ညာဒီလေးရေခဲလေးထည့်ထားဆိုတော့လူသိခွက်လေးရေရေခဲလေးရေနွားနှုတ်လေးနဲ့ဝင်ကြည့်မယ်ပေါ့နော်။ဟုတ်ကဲ့ကဲ့။ဒီမှာဝင်ရောမယ်ဆိုလို့ရှိရင် City Mart တွေ Super Mart တွေတက်ဒီမှာလည်းရရပေါ့နော်။ကဲတက်မဲ့သူတွေကောက်လေးလေးတက်စီပါ။တက်စီပါ။တက်စီမယ်တက်စီမယ်။ပတ်ပါပါဒီနေ့ကတော့အဝါတော့ပါเนี่ยแกเหรอบ้านี่ยืมมาสิมาเลยดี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 ကင်မရာမကင်မရာမရပါကင်မရာမရကျွေးလာခါလာဒီနော်ကလေးကိုပြသွားမယ်။ဟိုမယ်။ခွဲလေ။ခွာလေ။အကျန်းဆုံးလို့ရှိရင်လေဟိုနန်းတိုက်တာလေ။နှုတ်သက်ခွာလေလွတ်တာ။ဟုတ်တယ်ကွာ။ကဲခုခဏတောင်မောပြစ်ပြီးသွားပြီဆိုတော့မြန်ကခောက်ဆွဲချက်ဖို့အတွက်တင်တော့မယ်ပေါ့နော်။ဟောချက်သွင်းပြီးသွားကြတော့မြန်ကတပိတ်တာတုံးထားတယ်။ကျက်တုံးလေးအနေနဲ့အရောင်ပြောင်းလာပြီဆိုလို့ရှိရင်မြန်ကျက်သားလေးထည့်ပြီးကြော်ပေးတာပေါ့နော်တယောက်ခောက်ဆွဲကြော်ရဲ့အသက်ဖြစ်တဲ့ဒီမြို့ပွားကိုကြာတော့မြန်ကကျက်သားလေးအနေနဲ့နော်လာတဲ့အချိန်မှာမြို့ပွားလေးထည့်ပေးတာပေါ့နော်
Tiap kau sejauh jauh, jauh leh terasa oli. Yang jauh long tong sejauh, jauh mungkin thong leh pahup juga pon. Apa yang jauh biri? Nula anjing jarah di mungkin lawan ni leh terlai me. Mungkin lawan ni leh terbi dua leh kah mami anjing anjing leh langsung leh te. Di tuan no, ya dah pahup juga nasi tuan lo. Sa hingga mungkin pengen mami cili leh mami terbi dua yang jauh biri apa no? Kau ini nama apa? Kau bi pun leh kau bi jauh leh terai. Yang terakhir ni, tiada lagi. Nenek ni yang lumayan kan, caya ubi yang terbi dia bawa, no? Caya ubi yang terbi je apa? Tiada dia ni, nula ni dia pun, kau suka cakap la, cakap ni dia siapa bawa, no? Jadi le, nanti tuai solusi ni kan, kena ayat dalam nebi orang nak tarik kasual ini tapi macam, kau yang kasual jauh yang ni ada nyonya solusi macam mana solusi ni, di pengen dia jeli ni kau jeli bobi tapi bano, ada solusi yang ni ada bukla le, kasual jauh ni mungkin le sahaja ni solusi ni, ni kau mahu lah bapa macam ni tapi bano, kepi tuai solusi ni, mian ojek tu main di tarik tapi macam, kau semua lah jauh mahu ni jauh tarik jauh le ni tapi jauh tapi tuai solusi, terus nasi aku mahu tuai no, ni le ya mahu biar ya yang tak sih le, dia kau sejauh le ya bano. ไม่เอาอย่างนี้มาอยู่หน่อยนะที่มาดูเจ้ายองมาแกเอ๊ะตาจังมาเอามาเจ้าเอามาหมี่นั่งนะแกทำอะไรมาต้องเกาเหนียวกว่า Yang dua ni jaga budaya lu tempat tabing me, mian ye pemana ni, nengel lau mian tu ada jaga mulu, di budaya tungsel lau tu yau yau deh bono. Stop. Aja tahu melu sih tak boleh lepuli pula. ก็แค่ถงเงินเองแต่เองเนี่ยส่วนไหนเองก็ไม่จริงดีเดี๋ยวอ่ะจริงกันเลยก็เองมาข้าวต้มต้มได้ไหมแกเป็นมาอุ้งเส้นย้อยจังไปกูวิบวิบไปสุรามยานุย้อยมีเอาเข้ามาชี้เองนี่เดี๋ยวตัวเองไม่พอเนาะแกเนี่ยเรื่องเล่ามอนี่วิสุรามยานุเอี้ยนเอี้ยนได้พอละเลยจริงได้ปุ๋ยเดี๋ยวตั้งไหลอุ้มไหมเนาะแกเนี่ยเรื่องเล่ามอนี่วิสุรามยานุเอี้ยนเอี้ยนได้พอละเลยจริงได้ปุ๋ยเดี๋ยวตั้งไหลอุ้มไหม แกคู่อาร์ตลูลูตันลูกพี่ตัวอีสุรอ่ะเอ็มพีโน่แม่ก่อนเนาะในวิดีโอเลี้ยวส่งที่จีบีจ้าเลยตัวนี้เนี่ยแม่โอ้ชอบเปลี่ยนเส้นเนี่ยขามากุญย์ปีจ้าเกเรกูเรียนมาเรียบสิ่งเหล่านี้เจ้าสุดแม่ยังติดชีวาเลยใช่